တကယ်တော့စိတ်ပျော်ရွှင်မှုအတွက်အဲစေဝါတွေပေါ့နော်ဒီမူရေးစေဝါစိတ်ကြွစေဝါတွေဒီအဖြေမဟုတ်ပါဘူးပြီးရင်ဒီကောင်းနေသည်ဆွဲလန်းတတ်ပါတယ်ဒါတွေမရှိဘဲနဲ့မနေနိုင်တဲ့အဆင့်ဖြစ်သွားနိုင်ပါတယ်ပေါ့နော်ပရမောင်းတို့ခုနေနေရတော့ကျွန်တော်တို့မြင်းစည်းလို့ခေါ်တဲ့ WY ပေါ့နော် methamphetamine ပေါ့ဒီကောင်ဒီကျွန်တော်တို့နိုင်ငံမှာလက်ရှိအပေါ်အများဆုံးအလွယ်ကူဆုံးရရှိနေပြီးတော့လူအုံအများဆုံးစိတ်ကြွယူသူဆေးပြဖြစ်ပါတယ်အဲသူ့ရဲ့အဲဟိုအာနိသင်တွေကတော့ခုနပြောသလိုဟိုစိတ်ကိုဟိုကြွစီတယ်ပျော်ရွှင်စီတယ်လူကတက်ကြွနေတယ်ဟိုမနာခြင်းမူမအိတ်ခြင်းမူပေါ့နော်ဟိုစားလည်းမစားခြင်းမူပေါ့ဆိုတော့ဒီခုနပြောတဲ့ဒီကောင်းလေးဟာကောင်းတယ်လို့လို့ခံစားချက်လေးတွေဖြစ်တာပေါ့နော်ဒီကောင်းဒီခုနပြောတဲ့စိတ်ကြွယူသွေးဆေးပြားတွေထဲမှာအန္တရာယ်အများဆုံးနဲ့ကိုယ်ခန္ဓာကိုအထိကိုက်ဆုံးအဆိုးဆုံးကတော့ဆွဲလန်းမှုကိုအဖြစ်စေဆုံးစိတ်ကြွယူသွေးဆေးပြားတစ်မျိုးဖြစ်ပါတယ်သူ့ရဲ့အာနိသင်အရာဟာကိုယ်ခန္ဓာကိုထိကိုက်တာကြောင့်ရောဆွဲလန်းစီတဲ့အရာမှာမြင့်မားတာကြောင့်ရောပြီးရင်သူ့ရဲ့ဘေးရွှေစူးကျိုးတစ်ခုဖြစ်တဲ့စိတ်ပိုင်းဆိုင်ရာပေါ့နော်ဒီနေ့အဖြစ်ပြောရင်ရာဇဝတ်မှုတွေနဲ့လည်းအများဆုံးဆက်ဆက်နေတဲ့စိတ်ကြွယူသွေးဆေးပြားတစ်မျိုးဖြစ်ပါတယ်အငွေ့ကိုရှူတာဖြစ်တဲ့အတွက်အာနိသင်ကတိတ်မကြောက်ဘူးချက်ချင်းရတတ်တယ်အဲသူ့ရဲ့အဓိကပြဿနာကတော့အဲ့ဒီအာနိသင်ကုန်သွားပြီဆိုတာနဲ့အထောသထွက်လာတယ်ဒီဆေးကိုထပ်မသုံးရရင်မနေနိုင်ဘူးဖြစ်လာတယ်ဒီပြဿနာတွေသူ့မှာအဆိုးဆုံးပါကိုယ်ခန္ဓာမှာဖြစ်တတ်တဲ့ပြဿနာတွေကဘာလဲဆိုတော့အဓိကတော့သူကဘာလို့မှမယုံကြည်တော့ဘူးပြင်းနောက်ထပ်ဆိုးတာတခုကတော့မရှိတာကိုအရှိထင်လာတယ်ပြင်းတော့အုံနောက်ထဲမှာရှိတဲ့အုံနောက်ရဲ့လုပ်ငန်းဆောင်တာတွေကိုရေရှည်သုံးလာလို့ရှင်ပျက်စီးနိုင်တဲ့ပြင်အုံနောက်ရဲ့ cells တွေပေါ့နော်ပျက်စီးစီပါတယ်အဖြစ်အများဆုံးကတော့မမှတ်မိသူဘာလို့ခဲ့လဲမမှတ်မိဘူးသူဖယ်သွားခဲ့လဲမမှတ်မိဘူးအဆိုးဆုံးအချက်ကတော့အာနိသင်ပြည့်သွားတဲ့အခါမှာမတုံးရတဲ့အခါပေါ့နော်အချိန်မီမတုံးရတဲ့အခါမှာသူကအရင်စိတ်တူလွယ်လာပြီးတော့မှသူကဒီဆေးကိုမရရအောင်လိုက်ရှာတာပေါ့လိုက်ရှာရင်းနဲ့မှဟိုရာသွေးမှုတွေကျွလွန်တာပေါ့ရှားရှားမှအေးပြဿနာတွေကတော့ဟိုအသေးထိမင်းကြောက်ကက်ထိမင်းနောက်အတိအသာဆုံးကတော့ဒီအရှိပြအသားရေခန့်ချောက်လာတယ်ရေဓာတ်တွေဆုံးရှုံးလာတယ်ပေါ့နော်ဒီဘက်နောက်ပိုင်းမှာခက်ဆားလာတယ်အဲစိတ်ကြွယူသူဆေးတမျိုးရတာအီးလို့ခေါ်ကြတယ်ပေါ့နော်နောက်နိုင်ငံတွေမှာတော့မော်လီလို့ခေါ်ကြတယ်အက်စတက်စီပေါ့အက်စတက်စီဆိုတာသူကတော့မီသိုင်လင်းဒိုင်အောင်စီမက်အမ်ဖီတမင်းပေါ့ခုနအမ်ဖီတမင်းအုပ်စုပဲသူကလည်းပဲစိတ်ခြေနေကိုပြောင်းလဲစေတယ်စိတ်ကိုဟိုမြင့်တက်စေတယ်ဟိုဆိုလိုတာစိတ်ကိုပြောင်းလဲစေပျော်စေတယ်တက်ကြွစေတယ်ပေါ့နော်ပြီးရင်သူ့ရဲ့အာရုံခံစားမှုတွေသည်ပုံမှန်မဟုတ်ဘဲပြောင်းလဲသွားစေတဲ့စိတ်ကြွယူသွေးဆေးပြားတစ်မျိုးဖြစ်ပါတယ်အဲသူမှာတော့အခုတချို့ဆိုလို့ရှင်လည်းဒါကိုခေါင်းခါစီလို့ခေါ်ကြတာပေါ့အထူးသဖြင့်တော့ဒါဂီတနဲ့ပတ်သက်တဲ့ပေါ့နော်ဟိုရှိုးပွဲတွေအခုဒီဒီဘက်ခေတ်ဆိုရင် EDM တွေပေါ့နော်အဒီဟာတွေမှာအသုံးများပါတယ်သူ့ရဲ့အဓိကအာနိသင်ကတော့ဟို၃မျိုးရှိပါတယ်တခုကတော့ဗာလဲဆိုရင်စိတ်ကိုအဲ့လိုပေါ့နော်ဟိုပြောင်းလဲစေတာကြွတက်စေတာပေါ့နော်တက်ကြွနေတာဟိုပျော်သလိုလိုဖြစ်နေတာပေါ့နော်နောက်တစ်ခုကတော့ကိုယ်ခန္ဓာကတက်ကြွနေစိတ်တင်မှုကိုယ်ခန္ဓာကြီးကပါလိုက်ပြီးတက်လိုက်ပြီးတက်ကြွနေပြီးတော့ဟိုမနာခြင်းမူနောက်တစ်ခုကတော့သူအာယုံခံစားမှုပြေကိုပူစေတာပေါ့ပုံမှန်ထက်ပူစေတာပေါ့သူဖြင့်အတန်တို့အထီးတွေ့တို့အနံ့တို့အပေါ်မှာပုံမှန်ထက်ပူပြီးတော့မှအာယုံပူရစေတာပေါ့အဆိုးတဲ့အချက်ကတော့သူကလိန်ပိုင်းဆိုင်ရာစိတ်တွေပို့ပြီးတော့မှတက်ကြွလာနော်ဟိုလိန်စိတ်တွေများလာတယ်ပေါ့နော်သူကတော့ငါသွားဖြစ်အခဲလေးအနေနဲ့လာတတ်တယ်ပေါ့နော်သူကတော့ W1 ခက်ဆိုင်ပို့ပြီးတော့မှသုံးရတဲ့ကိစ္စကတော့ဟိုစိတ်တူစိတ်ဆက်တာမျိုးမဟုတ်ဘဲနဲ့သူကစိတ်ကိုဟိုပျော်စီပြီးတော့မှကျင်နာတဲ့စိတ်ကလေးဖြစ်စေတာပေါ့နော်ဒီသဘောလေးတစ်ခုကပို့ကောင်းတယ်လို့လူမျိုးဖြစ်တာပေါ့နော်အဲ့တော့သူ့ရဲ့ဖေးထွက်ဆိုးကျိုးတွေကတော့ရေရှည်သုံးမယ်ဆိုရင်အာဒီစိတ်မတုံးရရင်မနေနိုင်တဲ့ဆွဲလန်းတဲ့စိတ်တွေဖြစ်တတ်တယ်စိတ်မကြည်မလင်ဖြစ်တာပေါ့နော်ဟိုစိတ်ကဟိုမကြည်မလင်ဟို WY လို့စစောကဒေါသထွက်နေတာမဟုတ်ဘဲနဲ့စိတ်ကမကြည်မလင်မပြောမရှင်ဖြစ်တယ်ပြီးလို့ရှင်နောက်ပိုင်းသူ့သုံးထားသုံးတာများလာရင်သူ့သုံးနေမှာပျော်တယ်လို့ခံစားရတဲ့အတွက်သူမတုံးရရင်စိတ်ထက်ကြတဲ့ယောဂစိတ်ကြဝေနာတွေဖြစ်တတ်တယ်ပေါ့နော်ဒီစိတ်ကခုနအစာမင်းမပြောခဲ့လို့သုံးဆွဲထားတဲ့အချိန်မှာဟိုလိန်စိတ်တွေများပေမဲ့သူ့ရဲ့အာနိသင်ကုံသွားတဲ့မြအဲ့လိန်ဆက်ဆံတဲ့စိတ်လည်းမရှိတော့အဲ့တော့အိမ်တော်ကြီးမှလည်းဒါအဆင်မပြေတဲ့ကိစ္စတွေဖြစ်လာနိုင်တယ်ပေါ့နော်အာပြီးလို့ရှင်အသေးကိုထိခိုက်နိုင်တယ်ကြောက်ကက်ကိုထိခိုက်နိုင်တယ်အဲအဆိုးဆုံးကတော့သူဒီနှလုံးရဲ့ခုန်နှုန်းနဲ့ဟိုသွေးပေါင်ခြင်းကိုအဆမတန်အလွန်မတန်တက်စေတဲ့အတွက်
နှလုံးရောဂါဖြစ်နိုင်ပြီးတော့မှနှလုံးရောဂါအခံရှိရသူပဲဖြစ်ဖြစ်ဟိုအလွန်အကျွံသုံးဆွဲမိရင်ပဲဖြစ်ဖြစ်အာရုပ်တရက်နှလုံးခုန်ရက်ပြီးအဲသိဆုံးတဲ့အထိဖြစ်နိုင်တယ်အဲနောက်တစ်ခုကတော့ဟိုကျွန်တော်တို့ happy water လို့ခေါ်တာပေါ့နော်ဒါစီဒီနောက်ပိုင်းမှာမှဒီနှစ်ပိုင်းနေမှာမှာပေါ့နော်ဒီစေစုနှစ်တစ်ခုတောင်မှအဲရှိချင်မှရှိအောင်ပါပေါ့နော်ဟိုခက်စားလာတဲ့အထူးဖြစ်တော့ကျွန်တော်နိုင်ငံမှာဒီနောက်ပိုင်းမှာခက်စားလာတဲ့စိတ်ကြွရမှုရစီဝါတမျိုးဖြစ်ပါတယ်ရွှေလို့လည်းခေါ်တယ် happy လို့လည်းခေါ်ကြတယ်ပေါ့နော်အဲ့တော့သူ့ရဲ့အာနိသင်ယံဘာလို့ရှိဆိုတော့အဓိကတော့ပျော်စေတာပေါ့သူလည်းအဲ့ဒါကြောင့်ဒီလိုပါပဲဒီ club တွေ bar တွေအထူးဖြစ်အဲဒီဂီတဘွဲတွေမှာဒါသုံးသုံးကြတာပေါ့နော်အဲစိတ်ကိုပျော်စေတယ်ပြီးရင်လူက relax ဖြစ်နေတာပေါ့ဆိုလိုတာမာညောင်းနေညာနေသူကတက်ဟိုတက်တာသလိုလိုဖြစ်သွားတယ်အဲကိုခန္ဓာမှာအကျောချင်းနေတင်းတောင်းနေရော့တယ်လို့ဖြစ်သွားတယ်ပေါ့နော် WY နဲ့မတူတာသူနဲ့ E နဲ့ကတော့ STC နဲ့ကတော့ဟိုလူတွေနဲ့ဘယ်လိုရင်းရင်းနှီးနှီးခင်ခင်မင်မင်နေချင်းနေပေါ့နော်လူတွေဈားထဲမှာနေချင်းနေအဲသူ့ရဲ့ပြဿနာတွေကတော့ရေးရှိမှာအာထိခိုက်နိုင်တဲ့အရာတွေကတော့ခုနပြောသလိုဒီ STC E လို့ပါပဲနော်နောက်တစ်ခုကတော့ ice ပေါ့ ice လို့ခေါ်တယ်ပေါ့နော်အဲသူကတော့အနောက်နိုင်ငံတွေမှာပို့ပြီးတော့အသုံးများတယ်ကျွန်တော်တို့ဗမာနိုင်ငံမှာလည်းအတော်တန်စတင်ပြီးသုံးကြပြီလို့ခေါ်ပါတယ်သူ ice လို့ခေါ်တဲ့ရည်ရွယ်ချက်ကသူက E သွားတယ်ပေါ့ကိုခဏကို cool down ဖြစ်သွားတယ်လူကအော်ဒီ E စစ်စစ်စေးလေးဖြစ်သွားတယ်ပေါ့ဒီခုနပြော ATS လို့ခေါ်တဲ့ amphetamine type stimulant တွေမှာသူကတော့ဟိုကျန်တဲ့သုံးခုကတော့သူကဟိုနင်းနေကြွတဲ့ဘက်ကိုရောက်ပြီဒီကောင်ကတော့နင်းနေလေးစင်ယူတဲ့အေးတဲ့ဘက်ကိုရောက်တာပေါ့နော်အဲသူ့မှာကဘာဖြစ်လဲဆိုတော့သူကဟိုကိုယ့်ကိုယ်ကိုယုံကြည်မှုတွေတက်လာတယ်စိတ်ချနေမှုတွေများလာတယ်သူလည်းပဲအတူတူပဲစိတ်ကြွရည်စရွယ်ပြတော့မအိတ်ချင်ဘူးဟိုပေါ့နော်ဟိုနုံနုံကြကြဖြစ်နေတယ်ပြီးရင်လိမ်မိုင်းဆိုင်ရာအဲ့ဒီသီဆေးအာနိသင်ရှိနေတဲ့အချိန်မှာလိမ်စိတ်တွေတက်လာတယ်ပေါ့နော်ပြီးနှလုံးခုန်နှုံးတွေမြင့်နေပြန်စားစိတ်ကြောင့်ယူဆစီပါလို့မစားခြင်းမူဘာမတော့ခြင်းမူဟိုရေတော့တိတ်မတော့ခြင်းပေါ့နော်ဘာမစားခြင်းပေါ့နော်အဲသူ့ပေါင်ခြင်းနေတက်မယ်နှလုံးခုန်နှုံးနေမြန်မယ်ပေါ့နော်အဲသူ့ပြီးလို့ရှိရင်သူကတော့ဟိုခုနပြောလို့နှာခေါင်းကရှူလို့ရှိရင်တော့ဒီသူ့ပေါင်ခြင်းတက်တဲ့အတွက်ရောသူ့ဆေးရဲ့သဘောဝါကြောင့်နှာခေါင်းသွေးရှင်တာတွေဖြစ်နိုင်ပါတယ်သူလည်းပဲခုနပြောသလိုဟိုဆွေးနှံမှုအထိုင်လျောက်မြင့်မားတဲ့စိတ်ကြွယူသစေပြတစ်ခုဖြစ်ပါတယ်အဲနောက်ထပ်တင်ပြခြင်းနဲ့မူရစီဝါတစ်မျိုးကတော့ဟိုကက်တမင်းလို့ခေါ်တဲ့ K ပါသူကတော့ဟိုခုနအပေါ်ကပြောခဲ့တဲ့ ATS လို့ခေါ်တဲ့ amphetamine type stimulant တွေလိုမျိုးအသုံးများတယ်ပြီးတော့သူဒီခုနပြောတဲ့သူ့တစ်ခါတည်းသူ့တစ်ခုတည်းသုံးတာလည်းရှိသလိုများသောအားဖြင့်ကတော့ခုနအပေါ်ကပြောတဲ့စီးတွေနဲ့တွဲပြီးသုံးနေရှိတယ်အထူးသဖြင့်တော့ SSC လို့ခေါ်တဲ့ E ရယ်အဲခုနပြောတဲ့ happy water လို့ခေါ်တဲ့ K ရယ် ice လို့ခေါ်တာလေးနဲ့သူကတွဲပြီးတော့မှအသုံးလေးရှိတယ်ပေါ့နော်သူတမျိုးတည်းသုံးနိုင်လည်းရှိတယ်လို့တော့ဟိုစာတွေထဲမှာရေးတတ်ကြတယ်အဲ့လိုတွဲပြီးသုံးတတ်တယ်သူရဲ့အာနိသင်ဘာလဲဆိုသူကတကယ်တမ်းတော့အမုတ်အနေနဲ့လာတာပေါ့နော်ခင်ဗျာသူကဘာလဲဆိုတော့မိစေးတမျိုးပဲဟိုအာနိသင်အရန်တူတယ်ပေါ့နော်ဟိုခွဲစိတ်မှုတွေဘာတွေလုပ်မယ်ဆိုရင်တိတ်မကြတဲ့နိုင်ဝက်လောက်ပဲကြတဲ့ခွဲစိတ်မှုတွေဆိုရင်ကျွန်တော်တို့ကဟိုဒီနှာခေါင်းကရှူရဲမိစေးပြီးရင်အန်နေအများကြီးတော့မပေးဘဲနဲ့ဒီကောင်ကိုဒီဆင်းလေးထိုးလိုက်ပြီးတော့မှခွဲစိတ်မှုအမြန်လုပ်တဲ့ခွဲစိတ်မှုတွေကိုဟိုမှာတုံးခဲ့တယ်ပေါ့နော်လူတွေမှာလည်းတုံးတယ်လိမ့်ဆန်နေခွဲစိတ်တဲ့နေရာမှာလည်းတုံးတယ်ဟိုမိစေးပေါ့ခဏမိသွားစီတယ်မိစေးအမျိုးအစားတစ်မျိုးဖြစ်ပါတယ်အဲ့ဒါဟိုမှာခေါင်းနာပြောသလိုသူ့ရဲ့အာနိသင်တွေကိုဒီမူးယစ်စေးဝါအနေနဲ့လူတွေကတုံးကြတာပေါ့နော်သူကတော့ဘယ်လိုခေါ်လဲဆိုရင် dissociative anesthesia လို့ခေါ်တာပေါ့သူကဘာဖြစ်လဲဆိုတော့စိတ်နဲ့လူနဲ့မိစေးဆိုတာစိတ်နဲ့လူနဲ့မကက်အောင်လှုပ်ထားတာပေါ့နော်အဲ့တော့ကိုခန္ဓာကြီးနဲ့စိတ်နဲ့တခြားစီဖြစ်သွားအောင်လှုပ်တာပေါ့နော်အဲ့တော့သူကဘာအာနိသင်ရရလဲဆိုတော့ဟိုအိမ်မက်တွေမဲ့နေသလိုလိုအထူးသဖြင့်သူကမိစေးဆိုတော့ဟိုအိမ်မက်ထဲရောက်နေသလိုလိုစိတ်ကူးရင်တိုင်းတနည်းအားရောက်သွားသလိုလိုဒီလိုခံစားမှုတွေရတယ်ပေါ့နော်ပြီးရင်ဟိုပန်ဝင်းကျင်နဲ့ဟိုအနားမှာရှိတဲ့သူတွေနဲ့ဟိုဘာမှမသိတော့ကိုတနည်းအားလေးတွေမှာကိုကဘာလေးတစ်ခုလို့သူကခံစားတော့အားစီတယ်ပေါ့နော်ပြီးရင်သူကခုနပြောသလိုပျော်သလိုလိုဖြစ်တယ်ပေါ့စိတ်အာယုံအာခုနပြောသလိုလွင့်နေတာပေါ့နော်ပျော်သလိုလိုဖြစ်တယ်စိတ်တွေလွင့်နေတယ်ပြီးရင်သူကတော့ခုနပြောသလိုမေ့စင်းဖြစ်တဲ့ကိုခန္ဓာမှာဥမာညောင်းညာကြိုက်ခဲနေတာဆိုရင်တက်တာသွားတယ်တင်းနေတယ်အကျော်အချင်းတင်းနေဆိုတော့ညှော့သွားစီတယ်ဒီအာနိသင်တွေတော့ရတယ်ပေါ့နော်ပြီးရင်သူကတော့ဘာဖြစ်လဲဆိုတော့အချိန်နဲ့နေရာကိုသူဟိုမှားပြီးခံစားတယ်ဆိုလိုတာသူကအမှန်မှာတော့မန္တလေးမှာရောက်နေတယ်ဆိုတော့သူစိတ်ထဲမှာသူကဟိုအမေရိကရောက်နေလို့ခံစားရတယ်
ဟိုမှားယွင်းပြီးတော့မှခံစားစီတယ်ပေါ့နော်သူရဲ့အာလိသင်အဲ့လိုဖြစ်တယ်ပြီးရင်တော့ခုနပြောသလိုထင်အောင်ထင်မှားတွေဖြစ်တာပေါ့အဲ့တော့စိုးရတဲ့ချက်တွေရတာခုနပြောသလိုသူလည်းပဲနှလုံးခုန်နှုံးနေမြန်စီတယ်အဲသွေးပေါင်ခြင်းတွေတက်စီတဲ့အတွက်အဲရုပ်တရက်နှလုံးရှက်တာတို့ဟိုပြီးရင်အုံနောက်သွေးချောပေါက်တာတို့ဒါတွေဖြစ်နိုင်တယ်ပေါ့နော်အဲသွေးပေါင်ခြင်းအရင်တက်သွားတဲ့အတွက်ပြီးရင်သူမှဖြစ်တတ်တာကတော့အသက်ရှူကခက်ခဲတဲ့ပြဿနာတွေဖြစ်တတ်တယ်အန်နဲ့တယ်ပေါ့နော်အန်အန်နာတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့သူ့ကိုအလွန်အကျွံသုံးဆွဲရင်ဘာဖြစ်လဲဆိုတော့ K ဟိုးဆိုတဲ့ effect ရ K ဟိုးဆိုတော့ဘာလဲဆိုတော့သူကအဲသူကတော့ twin ရောက်သွားတာပေါ့နော်သူတို့သုံးဆွဲသူဟာအာဂတာရဲ့ရောက်သွားတယ်မမဘာလဲဆိုတော့လူကိုခန္ဓာကြီးနဲ့ခုနပြောသလိုအစိမ့်နေတာတခြားစီပြီကိုခန္ဓာလှုပ်လို့မရတော့ဟိုမှာရက်တယ်ဆိုရင်လည်းရက်နေထိုင်နေဆိုရင်လည်းထိုင်နေပေါ့နော်ညင်ပြီးဒီလိုရက်သွားပြီးတော့မှစိတ်ကတခြားစီကိုလွှင့်သွားတာပေါ့နော်အဲ့ဒါကြီးကတော်တော်နဲ့ဟိုဟိုပြန်ပြီးတော့မှပုံမှန်စိတ်ကိုမရောက်ဘူးပေါ့နော်ဟိုပြန်မရောက်ဘူးအဲ့အဲ့လိုမျိုးဟိုစိတ်နဲ့လူနဲ့တခြားစီဖြစ်တဲ့ပြင်ကိုခဏကြီးကလှုပ်မရတာဖြစ်တတ်တယ်ပေါ့နော်အဲ့ဒါကြောင့်မို့လဲတချို့ဟိုနိုင်ငံသားမှသူတို့ကဘာပြောလဲဆိုတော့ day rate trap လို့ခေါ်တာပေါ့နော်မျိုးသမီးတွေကိုဆိုလို့ရှိရင်ဒီစေးတိုက်ပြီးတော့မှမျိုးသမီးတွေကကိုခဏကြီးကလှုပ်လို့မရအောင်စိတ်ကတခြားရောက်နေခါမှာအဲလိမ်မိုင်းဆိုင်ရာစော်ကားမှုတွေမရင်းချင်တာတွေနိုင်ငံမှာဒီစေးကိုတုံးပြီးတော့ပေါ့နော်အာလုတ်တက်ကြတာတွေရှိပါတယ်ကိုခဏဘာမှတုံးပြန်လို့မရအောင်စိတ်ကတခြားစီမှာတခြားနေရာတွေမှာရှောင်နေတဲ့အတွက်ကိုအဲ့နေရာတော်တော်ကြီးပါတယ်တခြားသူကကိုယ့်ကိုအဲ့နေရာပြုတ်မယ်ဆိုရင်အလွယ်တကူပြုတ်လို့ရတဲ့အနေအထားမှာရှိပါတယ်အဲ့ဒီအချိန်မှာကိုယ့်ကိုဘာလုတ်သွားလုတ်သွားကိုဘာမှပြန်မလုပ်နိုင်ဘူးပေါ့နော် all in all နိုင်ဘူးဒီ K ho ဆိုတဲ့ effect ကဒါတော်တော်လေးအေးကြောက်ဖို့ကောင်းပါတယ်တခြားဟိုစိတ်ကြောရူးစူးစီးပြားတွေလိုပါပဲအဲမှန်ညာနေယိုယွင်းလာတယ်အဲစိတ်ကြောယောဂါတွေဖြစ်လာမယ်အဲပြီးလို့ရှိရင်အသေးထိခိုက်မယ်နှလုံးနဲ့ခုနပြောသလိုပေါ့နော်ဟိုသူဟိုလေဖြတ်တာတို့ဟိုနှလုံးထိခိုက်တာတို့ဒါတွေဖြစ်နိုင်တယ်အဲပြီးလို့ရှိရင်သူဒီတခြားနောက်တော့ပြန်တခြားစိတ်ချရူးစစ်ပြရင်လည်းပေါင်းပြီးသုံးနေရှိတဲ့အတွက်အဲဒါဟိုအသုံးမတော်ရင်လွန်သွားရင်ပေါ့နော်များသွားရင်အဲ့ဒီနေရာမှာနေမယ်ချက်ချင်းဟို shock ရပြီးတည်သွားတတ်ပါတယ်ပေါ့နော်ဟိုရေရှည်ဆိုးကျိုးနေနေရတော့နှလုံးထိခိုက်တာပေါ့နော်ဟိုနှလုံးခုန်ချက်တော့တာနှလုံးယောဂါဖြစ်တာပြီးလို့ရှင်သွေးကြောပေါက်ပြီးတော့မှလေဖြတ်တာတွေဖြစ်နိုင်ပါတယ်အဲ့ဒါကြောင့်မလို့ဒါဒီလည်းပဲဟိုခုနပြောသလိုသူအထူးသဖြင့်တော့အခြားစိတ်ကြောရူးသစီးတွေနဲ့တွဲပြီးသုံးဆွဲတတ်တဲ့အဖြစ်အတွက်အသက်သေဆုံးတဲ့အထိဖြစ်နိုင်တဲ့အတွက်အန္တရာယ်များတဲ့စိတ်ကြောရူးသစီးပြားတစ်ခုဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့ဒီအပေါ်ကပြောခဲ့တဲ့ဟာလာ WY လို့ခေါ်တဲ့ယာမ E လို့ခေါ်တဲ့ STC ပြီးလို့ရှင်happy water လို့ခေါ်တဲ့ရွှေ ice လို့ခေါ်တဲ့ဟို ice ပေါ့နော်အဲ့ဒါနဲ့နောက်ဟိုအဲ့ဒါနဲ့တွဲဖက်သုံးဆွဲတဲ့ K လို့ခေါ်တဲ့ ketamine နဲ့ပတ်သက်ပြီးတော့မှ TRD တရားမူဝင်မူရစီဝါတွေဖြစ်ပါတယ်ဥပဒေအကြောင်းအရဒါတွေဒီတရားမူဝင်ပါဘူးဒီအတွက်ဟိုသုံးဆွဲသူရောင်းချသူတွေဒီဥပဒေအရအေးယူခံရနိုင်ပါတယ်အဲ့တော့ဒီဟာတွေကိုထိန်းချုပ်ဖို့ကိစ္စတော့ဟိုမြန်မာနိုင်ငံရှေ့တက်ဖွဲ့နဲ့ဆိုင်တဲ့အတွက်ကျွန်တော်အသေးစိတ်မပြောလို့ဘူးကျွန်မအေးဆိုင်ရာရှိတော့အနေပြောမယ်ဆိုလို့ရှိရင်တော့ကောင်းတယ်လို့ရှိနေတဲ့အာနိသင်တွေကိုပဲအဲတိနေလို့မရဘူးခံစားနေလို့မရသူ့ရဲ့ဘေးထွက်ဆိုးကျိုးတွေနဲ့အန်နီယာတွေကိုလည်းဒါတုံးဆွဲသူစတင်တုံးဆွဲမဲ့လို့ရည်ရွယ်တဲ့သူတွေဒီတိပြီးတော့မှဒါကိုရှောင်ချင်စင်ကျင်စေချင်ပါတယ်အထူးသဖြင့်ဒီကောင်တွေရဲ့ကိုခန္ဓာစက်မာကြီးအပေါ်မှာစိတ်စက်မာကြီးအပေါ်မှာထိခိုက်နိုင်တဲ့ကျွန်တော်အပေါ်ကပြောပြခဲ့တဲ့ဘေးထွက်ဆိုးကျိုးတွေကိုဟိုစင်ကျင်ပြီးတော့မှဒီစိတ်ကြွရှုသွေးဆေးပြားတွေရဲ့အန်နီယာနဲ့ရှောင်ချင်နိုင်ပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။